ဲအဓိကတော့ကျွန်တော်စပြီးတော့ post လေးတင်ပြီးတော့ဟိုအမှုငွေလေးကျွန်တော်စကောက်တယ်ပေါ့နော်ကျွန်တော်ဘက်ကနေပထမတော့ကိုယ့်ရဲ့တနိုင်လေးနဲ့ပဲပေါ့အာမေးလက်ဖက်တွေပါမယ်ပြီးရင်ကျွန်တော်အရင်တော့ဆေးတွေရှိရအောင်ကျွန်တော်ဒီမှာဒီတက်မိုင်ဆေးဘောက်စ်ကဆေးတွေနဲ့ကျွန်တော်အဲ့ဒီလှူမယ်ပေါ့နော်ဘေးကဒါကတဘာဘေးအန်နေဖြစ်တဲ့အတွက် accident တွေဖြစ်နိုင်တယ်ကျွန်တော်ပုံပဲချနာတွေဖြစ်နိုင်တဲ့အတွက်ကျွန်တော်ကဒီဗီဒါတိုင်းတို့တွေ plaster တွေဘွန်းတွေအရက်ပြန်တွေဒါလေးလည်းကျွန်တော်အလူထဲမှာကျွန်တော်ထည့်ပေးလိုက်တယ်ပေါ့နော်ဗမာလူမျိုးကတော့ဒါအလူထဲနဲ့ပတ်သက်လို့ရှင်အရန်ရဲ့ရောကြတယ်ဟိုဘလို့လူကမလဲဆိုတာပဲအများအားတွေးနေကြတဲ့လူမျိုးဖြစ်ပါတယ်ကျွန်တော်ဗမာလူမျိုးက12ရာသီပွဲပဲကြည့်လေပွဲလန်းတပင်ကိုလာတိုင်းမှာ12လရာသီမှာသူတို့တွေအလူကိုမျိုးစုံနဲ့တူကြကြတဲ့လူမျိုးပါဟုတ်လက်တက်နိုင်သမျှပေါ့လေအလူငွေလေးလည်းဆက်ပြီးတော့လက်ခံပြီးတော့ဟိုဆက်လူပေးမယ်ကျွန်တော်စေးဝါလိုအပ်တဲ့ဟာလေးကိုကိုတနိုင်ပေါ့နော်အနီနာရှိရဲ့ငွေချင်းပေါင်းတင်နေတဲ့စုပြီးတော့လူတိုင်းသွားမှာပါလို့ပြောချင်ပါတယ်မြန်မာပြည်သူတွေခံစားနေရတဲ့ဘေးဒုက္ခတွေလည်းအများဆုံးကင်းဝေးပါစေဆုတောင်းပေးပါတယ်ကဲဒီနေ့ကတော့နတ်စုနဲ့ဒီဆမိုင်းနန်းချွေလင်ရဲ့ဒီဖုန်းနံပါတ်တွေပေါ့နော်ဒီဖုန်းနံပါတ်တွေကဒီပြာကံကြမှာတော့ပြောင်းလဲနေနိုင်တယ်ဆိုတော့အကြောင်းအရာလေးတွေလိုက်ဖြစ်တာပါ။ကဲအဓိကတော့ကျွန်တော်စပြီးတော့ post လေးတင်ပြီးတော့ဟိုအမှုငွေလေးကျွန်တော်စကောက်တယ်ပေါ့နော်။ကျွန်တော်ဘက်ကနေပထမတော့ကိုယ့်ရဲ့တနိုင်လေးနဲ့ပဲပေါ့။အာမေးလက်ဖက်တွေပါမယ်ပြီးရင်ကျွန်တော်အရင်တော့ဆေးတွေရှိရအောင်ကျွန်တော်ဒီမှာဒီတက်မိုင်ဆေးဘောက်စ်ကဆေးတွေနဲ့ကျွန်တော်အဲ့ဒီလှူမယ်ပေါ့နော်။နောက်ကြတော့ကျွန်တော်ရဲ့အာကျွန်တော်မာတီပြီးတော့ပေါ့နော်။အဲ့တော့ winners ရဲ့မိသားစုတွေပေါင်းပြီးတော့35ဒိန်းစပြီးတော့မာတီလိုက်တယ်။ပြီးအဲ့နောက်မှာအလူရှင်တွေရဲ့စည်ရင်းတွေတော့တောက်လျှောက်ဝင်တယ်။ကျွန်တော်လည်းဒီကရိုက်ကူးလေးရှိမနေ့ကဆိုလည်းဒီနေ့မနေ့ကိုမျိုးမျိုးရတောင်းခုသွားတယ်။အဲ့ဒီကိုလည်းကျွန်တော်ဒီအဖွဲ့ရဲ့10ဒိန်းကျွန်တော်လူထားတယ်။ဒါအလူရှင်တွေရဲ့တီးတန့်အလူရှင်မပါသေးဘူးပေါ့နော်။အားလေကျွန်တော်စည်ရင်းတွေပြန်လုပ်ပြီးတော့ဟိုနေရာလေးတွေခွဲခွဲပြီးတော့လူပါပါ။အာရှေ့မှာဆိုလို့ရှိရင်လည်းဒါမြန်မင်းပေါ့နော်။ပြည်မင်းရဲ့သူတို့ဦးစီးပြီးတော့စိန်သေးရသွားတဲ့လမ်းကြောင်းမှာလည်းကျွန်တော်လူထားပါတယ်အဲ့လည်း10ဒိန်းကြီးပေါ့နော်ပြီးတော့ဟိုလက်လမ်းမီဘလောက်လေးတွေအဲ့လိုမျိုးတော့စပြီးတော့လူနေပါတယ်ပြီးတော့အဲဒီအပိုင်းကကျွန်တော်အလုပ်ကလေးတွေရှိနေတော့တကယ်ကိုယ်တိုင်ကိုကြသွားပြီးလူတင်တာဒီနေ့ဆိုလည်းကိုမျိုးမျိုးတော့မနေ့အစောကြီးသွားလူကြတယ်ကျွန်တော်မလိုက်နိုင်ဘူးရကျိုးလေးရှိတော့အဲ့တော့ဒီအပိုင်းကတော့အလူခံတဲ့အပိုင်းမှာပို့ပြီးတော့အလုပ်ဖြစ်မှာပေါ့လေတကယ်တော့ဒီနေ့ကရိုက်ကွေးပြီးလို့ရှင်ကျွန်တော်ကဟိုဒူးကြတော့နဲ့သွားပြီးတော့အလူခံထွက်ရမှာအဲအခုပုံစံအတိုင်းဆိုတော့မရောက်တော့ဘူးထင်တယ်ဒါမဲ့ဟုတ်ကဲ့ time city ကိုသွားမှာဒါမဲ့ဟိုနောက်ရက်တွေမှာတော့ကျွန်တော်အလူခံရမယ်အာမီဆက်ရာတွေမှာကျွန်တော်လိုက်ပြီးတော့လှူပေးပါပါဟုတ်ကဲ့အခုဒီဘေးတွေဖြစ်ကြရဲဆိုတော့တချို့တွေကကြတော့ဒီမှာအာဘာဆေးတွေလိုအပ်လဲပေါ့နော်လိုအပ်တဲ့ဆေးတွေနဲ့ကိုရှိရဲ့ဆေးတွေကိုကျွန်တော်ဥသာပေးလိုက်တယ်အဓိကတော့ဟိုအေးမိကြတယ်ဖြားနာကြတယ်အဲ့ဒီအတွက်ကျွန်တော် paracetamol တွေထည့်ပေးလိုက်တယ်ပြီးရင်ကျဒီဘေးကဒါကတဘာဘေးအန်နေဖြစ်တဲ့အတွက် accident တွေဖြစ်နိုင်တယ်ကျွန်တော်ပုံပဲချနာတွေဖြစ်နိုင်တဲ့အတွက်ကျွန်တော်ကဒီဗီဒါတိုင်းတို့တွေ plaster တွေဘွန်းတွေအရက်ပြန်တွေဒါလေးလည်းကျွန်တော်အလူထဲမှာကျွန်တော်ထည့်ပေးလိုက်တယ်ပေါ့နော်အာပြီးရင်တော့တခြားသူတို့ရဲ့ဟိုတခြားလိုအပ်နိုင်တဲ့နောက်စီဆောင်နဲ့ပတ်သက်တာတွေတကယ်တမ်းတော့လည်းဒီအရည်ပြားနဲ့ပတ်သက်တဲ့ယောဂတွေဒါဝမ်းပြက်ဝမ်းလျှော့တော့ဆိုတော့ကျွန်တော်တစားထည့်ပေးလိုက်တယ်ဝမ်းပိတ်ဆီလည်းထည့်ပေးလိုက်တယ်ပေါ့နော်ကျွန်တော်ဆေးထဲမှာတော့ကျွန်တော်တတ်နိုင်တဲ့မြတ်ဟိုလိုအပ်မယ်ထင်တာလေးတွေကိုပေါ့တကယ်တမ်းတော့ကျွန်တော်တီးတဲ့ဈေးကိုထက်သွားပြီးတော့ထက်လူအောင်ပါပါအခုကတော့အားချင်းကိုဟိုဒီရက်ကိုသွားပြီးတူပြည့်မယ်ဆိုတော့လေအစီအစဉ်တရက်နှစ်ရက်အတွင်းမှာတည်ရတာအဲ့တရက်နှစ်ရက်အတွင်းမှာလေကိုကလည်းဟိုနေရောညအောင်အလုပ်လေးနေဆိုတော့ဆေးကိုတိခါမသွားပြစ်တာအဲ့တော့ကျွန်တော်တပတ်ခါတော့ကြာရင်တော့မင်္ဂလာဆေးကိုသွားမယ်ကျွန်တော်ဆေးတွေကိုအရင်ကလိုကျွန်တော်ကိုဗစ်တုန်းကလိုတွေဆေးတွေတိခါစနေကြဘူးလေးတွေနဲ့ထုတ်ပိုးပြီးတော့လူရန်တို့မျိုးရေဘေးအတွက်ကိုလည်းအဲ့လိုကျန်းမာရေးပိုင်းလေးကိုကျွန်တော်ဆက်ပြီးလူရန်ပေးမှာပါအဲ့လောလောဆယ်တော့မရှိဘူးကိုဗစ်တုန်းကတော့တအားပူရတယ်အဓိကအဲ့တော့ဆိုမင်းမျိုးอ่ะပေါ့နော်တစ်ခါယူမယ်ဆိုလို့ရှိရင်900သာလူ900သာ1000သာအဲ့တော့သူပျောက်ဖြစ်စီနေရတယ်ပြီးအိုက်ကာလာကလေ KB ကာလာ KB တွေကိုသူကဝုံးဆိုနေလေတော့အဲ့မနက်ပိုင်းတော့မှလွဲတယ်နေလေလိုချင်တာနေလေမှမရရင်အဲ့ပစ္စည်းမယူတော့ဘူးသူကလည်းအချိန်နဲ့အမီအောင်လောက်ရတော့အဲ့မှာကျွန်တော်လူ2ယောက်3ယောက်နဲ့စီတွေပတ်ဝဲ KB တွေထုတ်ခုမှလည်းအများကြီးဒီအများစားကြီးကိုပလေထားပြီးပို့ဆိုတော့ကျွန်တော်လည်းအဆင်မပြေရနဲ့အဲ့လိုမျိုးတွေလုပ်ခဲ့ရတာပေါ့လေအခုဂျေဘေးအတွက်ကိုလည်းကျွန်တော်ဟိုလိုအပ်နိုင်တဲ့စေဝါလေးတွေကိုကျွန်တော်တိချသွားပြီးတော့ဟိုစီစဉ်ပြီးတော့ box လေးနဲ့ပေါ့နော်ဒီမနက်သွားတဲ့အဖွဲ့ကိုတော့ကျွန်တော်ကဟိုဈေးအိတ်လေးနေနဲ့ပဲကျွန်တော်လှူပေးလိုက်နိုင်တယ်ပြီးတော့အရေအတွက်လည်းကျွန်တော်အများကြီးမလှူပေးနိုင်ဘူးအရေအတွက်ကျွန်တော်40 50လောက်ပဲလှူပေးနိုင်တယ်ဟိုအများစားကိုလည်းကျွန်တော်လှူပါမယ်လို့ဟုတ်အဲ့ဒါတော့ဟိုတကယ်တော့ဒါအပူသာပေါ့နော်ဒါမလုံအပ်ဘူးဘာဖြစ်လို့လဲဆိုတော့တကယ်ဒုက္ခရောက်နေတဲ့သူထဲကမှဟိုအလွယ်အချောင်နှိုက်လိုက်တယ်ဆိုတော့ဒါအရန်ကိုလူမဆန်တဲ့လောက်ရတစ်ခုတည်းပြောချင်တယ်ပေါ့နော်ဒါအကုန်လုံးက
အနည်းဆုံးတော့လေသူများဒုက္ခရောက်နေကိုကမကူညီနိုင်တော့မှကိုကအဲ့ထဲဟိုအဲ့ဒုက္ခရောက်တဲ့လူစီကနေဖဲ့ယူတာတော့အရန်ဟိုလူမဆန်တဲ့လောက်ရက်လိုပဲပြောအောင်ပါဗောလေအမျိုးလေးမလုပ်ပါနဲ့လို့အဲပြောချင်ပါတယ်အဲတည့်ရဲ့လူကလည်းအချင်းချင်းမှာကာကွယ်ပေးကြပါလို့ဥဆိုတင်ကြရလေဒီ page ကအလိန်ညာ page ပါဆိုဝိုင်းတင်ပေးတာမျိုးတွေပေါ့နော်အဓိကကတော့ဟိုဒီကာလလူတိုင်းက Facebook တုံးပြစ်ကြရတယ်စိတ်မကောင်းသွားနဲ့ပဲကျွန်တော်တို့ဆိုအမှန်တမ်းပြောတာတိတ်မတုံးချင်ဘူးဟိုဘာလို့ကြည်ရတာအပေါ်ဆွဲလိုက်ရလဲဟိုစိတ်မချမ်းသာကြရတယ်အဲသုံးသွားတဲ့သူတွေပုံတွေတက်လာမယ်ကြီးပဲဟုတ်တယ်အဲအဲ့ဒါလေးလည်းကိုကိုတိုင်းလည်းရန်ကုန်မှာနေတော့လေဒါမဲ့လည်းအာအကုန်လုံးကတော့လေပြင်ဆင်ထားရတာတော့မမအောင်ပေါ့လေပြင်ဆင်မထားရင်တော့မှတကယ်လို့ဖြစ်လာရင်ဘာတွေလုပ်ရမလဲဆိုတာလေးကျွန်တော်ကြိုပြီးတော့လေ့လာထားမယ်ဆိုရင်တော့ကျွန်တော်တို့ကဟိုကာဘာဖြစ်တာပေါ့ကိုအတွက်ကိုမဟုတ်ရင်တော့မှသူများအတွက်ကိုကျွန်တော်ကပြန်ပြီး sharing လုပ်ပေးလို့ရတာဟုတ်အဓိကကတော့ကျွန်တော်ကဟိုကလေးလေးတွေပေါ့နော်အဲ့လိုကလေးလေးတွေအဲ့ဒီမျောနေတဲ့အချိန်မှာအာကလေးလေးဆိုလို့ချင်းဟိုတော်တော်လေးငယ်အောင်မဲ့ထင်တယ်အဲ့လိုလာသားလေးဆိုအဝတ်စားရောင်မပါဘူးနဲ့ဒီရေထဲမှာဆုံးမသွားလေဆိုတကယ်တမ်းဆိုဒီရွယ်ကလောက်ကိုက်ကြောင်ဘာမှတော့မသိသေးဘူးလေဘာမှတော့မသိသေးဘူးသူ့မှာကလေးကြောင်နည်းပျော်ကြရည်လည်းသူမသိသေးဘူးလောက်ကိုက်ကြောင်ဘာမှပဲမသိပဲနဲ့အာသူ့ကိုသူဘာဖြစ်သွားမှန်းတော့သူသိမှာမဟုတ်ပါဘူးနော်တိတ်ဆုံးချင်းကြောင်လည်းသူမသိသေးဘူးလောက်ကိုက်မှာဘာမှမသိသေးတဲ့ကလေးလေးအဲ့လိုမျိုးဖြစ်တာလေမြင်ရစိတ်မကောင်းပြီးတော့ဒါအတက်ကြီးရွယ်ဦးတွေလည်းဒီခုနီးလကောင်းပဲအာပြီးတော့ဒီကိုမောင်နှမတွေဟာလာမိဘတွေကတခွဲတပြားတွေဖြစ်တယ်သူရသားသမီးတွေကတခွဲတပြားဖြစ်ကြတယ်အာပြီးတော့တိရစ္ဆာန်လေးတွေပေါ့နော်စသဖြင့်ဘယ် post ကတော့စိတ်ဖြည့်စရာကောင်းပါတယ်ဘယ် post ကပိုဆိုးတယ်တော့မရှိပါဘူးအကုန်လုံးကဟိုဝမ်းနေတဲ့စိတ်နဲ့ဘယ်ဇက်တိုက်ကြည့်နေတဲ့အခါမှာမရွေးမိတော့ဘူးဘယ်ဟာပို့ပြီးတော့ဝမ်းနေစရာကောင်းလဲဆိုတော့မရွေးနိုင်တော့ဘူးအရင်ကလူဦးတဲ့အရင်တော့တော့ဟိုကျွန်တော်ရေအရန်ကြီးရဲ့နာကိစ္စတော့မမီနောက်ပိုင်းနေရေကြီးရဲ့အချိန်မှာတီချဲတော်မြင့်ခိုင်နှုံးနဲ့ကျွန်တော်တို့အဲ့တုန်းကကြာပြီလွန်ခဲ့တဲ့မရှိဘူးဆိုခုနှစ်နှစ်လောက်ရှိနေဖြစ်နေခုနှစ်ရှိနေလောက်ကအဲ့တော့ရေဘေးတွေလူပေးခဲ့ဘူးတယ်ဒါတော့နောက်တစ်ချိန်ပြန်လူရတာပေါ့လေဒါမျိုးဖြစ်နေတော့ဒီလိုမျိုးအလူကြီးတော့မလောက်ချင်ဘူးဘာလို့လဲပျက်စီးဆုံးဆုံးပြီးမှလူရတဲ့အလူမျိုးမလောက်ချင်ဘူးဒါမဲ့လည်းဟိုကိုလှုပ်လိုက်တာလေကတူတယောက်တည်းဖြစ်ဖြစ်အိမ်အောင်သူစုပဲဖြစ်ဖြစ်ရက်ကွက်တစ်ခုစားပဲဖြစ်ဖြစ်အာထောက်ပံ့နေဖြစ်တယ်ဆိုတော့ဝမ်းတာရတာပေါ့ဟုတ်ပမာလူမျိုးကတော့ဒါအလူတန်းနဲ့ပတ်သက်လို့ရှင်အရန်ရဲ့ရောကြတယ်ဟိုဘလို့လူကမလဲဆိုတာပဲအများတန်းတွေးနေကြတဲ့လူမျိုးဖြစ်ပါတယ်ကျွန်တော်ပမာလူမျိုးက12ရာသီပွဲပဲကြည့်လေပွဲလန်းတပင်ကိုလာတိုင်းမှာ12လရာသီမှာသူတို့တွေဒီအလူကိုမျိုးစုံနဲ့ကြည့်ကြတဲ့လူမျိုးပါဟုတ်ဖလက်တက်နိုင်သမျှပေါ့လေအလူငွေလေးလည်းဆက်ပြီးတော့လက်ခံပြီးတော့ဟိုဆက်လူပေးမယ်ကျွန်တော်စေဝါလိုအပ်တဲ့ဟာလေးကိုကိုတနိုင်ပေါ့နော်အနီနာရှိရဲ့ငွေချင်းပေါင်းတင်နေစုပြီးတော့လူတိုင်းသွားမှာပါလို့ပြောပြပါတယ်မြမပြည်ပြည်တွေခံစားနေရတဲ့ဘေးဒုက္ခတွေလည်းအမြန်ဆုံးကင်းဝေးပါစေဆုတောင်းပေးပါတယ်ကျေးဇူးပါကဲကျေးဇူးပါဟုတ်